အားလုံးပဲမင်္ဂလာပါ MK channel မှာပြန်လည်ကြိုဆိုပါရခင်ဗျာဗီဒီယိုလေးမစခင်ကျွန်တော်ရဲ့ channel လေးကိုကျေးဇူးပြုပြီး like and subscribe လေးနှိပ်ပေးကြပါဦးအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဝင်ပြပေးချင်တာကတော့ကျွန်တော်တို့ Redmi K30 เนาะ Redmi K30 5G Redmi K30 5G ကိုကျွန်တော်တို့ကနောက်တော့ global မချိန်မဲ့နဲ့ကျွန်တော် MIUI 73မှာ basic Google သုံးလို့ရတဲ့နောက် basic Google သုံးလို့ရတဲ့မျိုးကျွန်တော်ဝင်ပြပေးကြမှာဖြစ်ပါတယ်။ဥစားပထမကျွန်တော်တို့ချက်ဒီဟွာပေါ့ဒီခေါင်းရဲ့ကျွန်တော် browser ထဲဝင်လိုက်မယ်။ပြင် browser မှာကျွန်တော်တို့ google.com ဆိုပြီးရေးမယ်။ပြန်တစ်ချက်ဝင်လိုက်မယ် google.com ချက်သွားမယ်။ Okay ပြီးရှင်ကျွန်တော် Google ပေါ်လာပြီ။အဲ့မှာကျွန်တော်တို့ TTA Store ဆိုတာကိုရေးပြပါ TTA Store ဒါကျွန်တော် TTA App Store ဆိုပြီးပေါ်လာပါမယ် TTA App Store ကိုနှိပ်ပါပြီးကျွန်တော်အောက်ကိုလည်းဆွဲချလိုက်မယ်အဲ့တော့ပေါ်ပြန်နေမယ်ပြီးကျွန်တော် TTA Google Visit To ဆိုတာရှိပါတယ်အဲ့ဒီကကျွန်တော်တို့ download link 2ကိုနှိပ်ပါမယ် download link တစ်ချက်လုံးနှိပ်နေမယ်ကျွန်တော် download ဆွဲလိုက်မယ်နော်အဲ့ဆိုဒါကြောင့်ကျွန်တော်အလွယ်တကူလည်း download ရရတယ်လက် download လေးကျွန်တော်လည်းခဏလောက်ဆောက်မယ်ပြီးတော့မလိုတဲ့ဟာတွေကိုကျွန်တော်တို့ unlimited ထားလိုက်မယ် permission တွေမလိုတဲ့ဟာကျွန်တော်အကုန်ပိတ်လိုက်မယ်โอเคတော့ရပြီ။ software ရပြီဆိုတော့လည်းကျွန်တော်အပြင်တစ်ချက်တော့ run ကြည့်မယ်။နော် MIUI 73တော့ပေါ့နော်။ Okay အဲ့လိုမျိုးပေါ်လာပြီ။အဲ့လိုမျိုးပေါ်လာပြီဆိုလို့ရှိရင်ကျွန်တော် software တွေကျွန်တော်ဝင်ကြည့်လိုက်မယ်။ဒီလိုချက်ဝင်ကြည့်မယ်။ပြင် Google Play Store ဆိုတာရှိတယ်။အပေါ်ကကျွန်တော်ဟောပေါ့နော် friend နဲ့ဟာပေါ့။အဲ့ကောင်တန်းနေဆိုင်ကျွန်တော် Play Store original အဲ့ကောင်ချက်တော့နေတယ်နော်။ခဏတော့ဆောက်ပြီနော်ဒီဒါဆိုလို့ရှိရင်ရပါပြီဒါဆိုကျွန်တော်ချက်တော့ဆိုရှိတယ်ဒါကျွန်တော်ဘာမှအကောက်ထည့်တယ်ဟာနော်ဒါဆိုလို့ရှိရင်ကျွန်တော်ဆင်ပြပါပြီဒါဆိုကျွန်တော်ဟိုဘယ်လိုပဲချင်းရမလို့ပေါ့ဘာလို့ Play Store ကသူက Google Basic ပါတဲ့အတွက်ကျွန်တော်အဆင်ပြပါပါပြီ Okay နော်ဒါဆိုလို့ရှိရင်လိုအပ်တဲ့ software နောက်ပြတ်လို့ရှိရင်လည်းပြန်ထောင်းရအောင်MIUI 73မှာတော့ original ရပါပြီအားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ဒီနေ့ဝင်ပြပြီးတာဂျင်းမရဲ့သုံးဝင်တဲ့ George Channel ကို like subscribe လုပ်ပြီးပါတော့ကျွန်တော်တောင်းဆိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ဒီနေ့လုပ်ပြတာကတော့ Redmi K30 5G ပါ MIUI 73.3